မင်္ဂလာပါအခုတစ်ခါသင်ခန်းစာကတော့ URDF ဖြစ်ပါတယ် URDF model တွေကိုဘယ်လိုတည်ဆောက်ထားလဲဆိုတာကိုလေ့လာကြမှာဖြစ်ပါတယ်URDF model ဆိုတာကတော့ဗျာ open source robot တွေမှာကျွန်တော်တို့ simulation လုပ်ဖို့အတွက်ထုတ်ပေးတဲ့ package တစ်ခုဖြစ်ပါတယ်အထဲမှာ XML လို့ခေါ်တဲ့ URDF နော် file ပါပါတယ်ဒီ file ထဲမှာဒီ URDF ထဲမှာဘာတွေပါမလဲဆိုတော့ robot model အတွက်ကျွန်တော်တို့ kinematic တွေကျွန်တော်တို့ပြီးတော့ dynamic model တွေ collision model တွေvisual အတွက် model တွေဒီအချက်လက်တွေကို XML နဲ့ရေးထားတာကို URDF လို့ခေါ်ပါတယ် Unified Robot Description Format လို့ခေါ်ပါတယ်အရင်တုန်းကတော့ SDF နဲ့သုံးပေမဲ့အခုနောက်ပိုင်း open source robot တွေမှာ URDF တွေနဲ့ပဲပေါ်ပြလာပါတယ်အဲ့တော့ဒီခန်းကတော့ဒီ URDF ကိုကိုယ်တိုင်ဖန်တီးမယ်ဆိုရင်တော့တေချာကိုလေ့လာပြီးတော့ဖန်တီးတင်ပါတယ်ဒါပေမဲ့တခြား simulation တခြားရှိပြီးသား robot တွေအတွက် simulation လုပ်မယ် program တွေရေးမယ်ဆိုရင်တော့မလိုပါဘူးဒါပေမဲ့အခြေခံလောက်တော့နားလည်ထားဖို့တော့လိုအပ်ပါတယ်ကဲတော့ URDF file တွေကိုဘယ်လိုဖန်တီးထားလဲကြည့်အောင် URDF file တွေကို XML နဲ့ဖန်တီးထားပါတယ်ဒါဆိုရင် robot test ထဲမှာအကုန်လုံးလိုအပ်တဲ့အချက်လက်တွေအကုန်ပါပါတယ်နော်ကျွန်တော်တို့ကဒီရင်သင်ခန်းစာမှာ 2D simulation ပြီးတော့အခု dynamic simulation ဘက်ကိုလှည့်ကြည့်မှာဖြစ်ပါတယ်အဲ့ဒါကြောင့်မို့ URDF ကိုဖော်ပြရတာဖြစ်ပါတယ် robot မှာပုံမတိကျတဲ့အချက်လက်တွေလိုတယ် dynamic model တွေ collision model တွေ visual model တွေလိုတယ်အဲ့ဒါကြောင့်ဒီ XML format နဲ့ဖော်ပြတာဖြစ်ပါတယ်dynamic model မှာဆိုကျွန်တော်တို့ inertia တွေပြီးတော့ collision တွေ kinematic တွေဒါတွေကို simulation မှာထည့်သွင်းတက်ချက်မှာဖြစ်ပါတယ် ROS မှာအဲ့ဒါကိုလုပ်ပေးတာက ODE လို့ခေါ်တဲ့ Open Dynamic Engine ပါအဲ့တော့ကျွန်တော်တို့ဒီကောင်ကိုဘယ်လိုလေ့လာရေးထားလဲလေ့လာကြည့်အောင်ဒီ link and join URDF မှာဆိုလို့ရှိရင် 1 degree of freedom နော် robot arm ပေါ့နော် kinematic model ကိုဖော်ပြထားပါတယ်link နှစ်ခုကို join တစ်ခုနဲ့ချိတ်ဆက်ထားတာကိုတွေ့ရမှာဖြစ်တယ် link 1 နဲ့ link 2ပါအဲ့နှစ်ခုကို join နဲ့ချိတ်ထားတာကိုတွေ့ရမှာဖြစ်ပါတယ် link နှစ်ခု join တစ်ခုပါတာပေါ့ဗျာURDF ရေးတဲ့အခါမှာ link တစ်ခုဟာ parent တစ်ခုပဲရှိရပါမယ် child link ကတော့ကြိုက်တဲ့လောက်ရှိနိုင်ပါတယ်ဥပမာကျွန်တော်တို့ရဲ့လက်ဖွားဆိုပါလို့နော်ကျွန်တော်လက်ဖွားက link ဆိုလို့ရှိရင်လက်ဖြံယူကသူ့ရဲ့ parent link ပေါ့လက်ချောင်းလေးတွေကတော့သူ့ရဲ့ child link ပေါ့နော်အဲ့ဒါဆိုလက်ချောင်းလေးတွေအတွက်ဆိုရင်လက်ဖွားကတော့ parent link ပေါ့နော်အဲ့တော့ URDF မှာ open chain ကိုပဲခွင့်ပြုပါတယ် close chain ကိုခွင့်မပြုပါဘူးဆိုလိုတာက parent ဒီတစ်ခုပဲရှိရပါမယ် parent နှစ်ခုရှိလို့မရပါဘူး link တစ်ခုမှာဆိုတော့ပြီးတော့ link တစ်ခုရဲ့အလယ်တဲ့တဲ့မှာ frame တစ်ခုရှိတယ်လို့ယူဆပါလိမ့်မယ် x y z ပေါ့နော် x y z axis 3ခုပါတဲ့ frame တစ်ခုရှိတယ်လို့ယူဆပါလိမ့်မယ်ပုံမှာဆိုရင် join 1မှာဆိုရင် join 1ရဲ့ frame က parent ဖြစ်တဲ့ link 1ကနေ position ဘလောက် orientation ဘလောက်မှာဆိုတာကိုဖော်ပြထားပါတယ်ဒီ origin dash ပါเนาะ position ဘလောက် orientation ဘလောက်ဆိုတာကိုဖော်ပြထားပါတယ်ဒါကသူ့ရဲ့ frame နေရာကိုဖော်ပြထားတာပါပဲအဲ့ဒီ axis ဆိုတဲ့ dash မှာတော့ orientation ဖြစ်မဲ့ axis ကိုဖော်ပြထားပါတယ် axis ဆိုတော့ x y z ပေါ့ဒါဆိုရင် y မှာ orientation ဖြစ်မှာပေါ့အဲ့တော့ robot လက်တံပေါ့เนาะ link 2ကjoin 1လဲတဲ့အတိုင်းသူကလိုက်လဲမှာပေါ့အဲ့တော့ join 1 frame ရဲ့ဒီ y axis အတိုင်းပဲလိုက်ပြီးတော့လဲမှာဖြစ်ပါတယ်ဒါကတော့ဒီကျွန်တော်တို့ link နဲ့ join တွေကိုချိတ်ဆက်ထားတဲ့ပုံမှာအဲ့တော့ဒီအမြင်ပိုင်းဆိုင်ရာ simulation မှာလည်း visual အတွက်ကြတော့ visual model လိုသေးတယ် visual model ဆိုတော့ visual test နဲ့ရေးတာပေါ့နော် simulation လုပ်ဖို့အတွက်เนาะကျွန်တော်တို့ဒီမှာပင်မ frame အဖြစ် wall frame ကိုဖန်တီးထားပါတယ် wall frame เนาะပြီးတော့ခါကျတော့ကျွန်တော်တို့ robot ရဲ့ frame base link ဖြစ်တဲ့ link 1 frame ရှိတယ်เนาะဆိုတော့ဒီ wall frame နဲ့ဒီ link frame ကိုချိတ်ဆက်ဖို့အတွက်ကြတော့ join တစ်ခုထည့်ပေးထားပါတယ်เนาะနာမည်ကို glue robot to wall လို့နာမည်ပေးထားတယ် join type ကတော့ face ပါ face ဆိုတော့သူကအသေးပေါ့เนาะဘာမှမရှိဘူးအဲ့တော့ဒီလိုချိတ်ပေးထားပါတယ် wall frame မှာ robot က face ဖြစ်နေတာပေါ့နော်ဒီ join မှာဆိုရင် x y z မရှိဘူးเนาะအားလုံးကို0အဖြစ်ယူဆထားပါတယ်ဒီ join ရဲ့အလုပ်က wall နဲ့ဒီကျွန်တော်တို့ robot ရဲ့ base frame ကို attach လုပ်ပြီးရုံတတ်ပါပဲเนาะကဲအဲ့တော့ visual frame ကိုကြည့် visual test ကိုကြည့်အောင် visual test မှာဆိုလို့ရှိရင်ဒီမှာ box
ရဲ့ site က 0.2 meter 0.2 meter 1 meter dimension ရှိပါတယ်ဒီနေရာမှာဒါက box တို့ cylinder တို့သုံးလို့ရပါမယ်ကျွန်တော်တို့ robot ကဒီပုံစံမဟုတ်ဘူးဆိုရင်ကျွန်တော်တို့CAD file ကိုထည့်ပေးလို့ရပါတယ် include လုပ်ပြီးတော့ထည့်ပေးလို့ရပါတယ်ဒါဆိုရင်သူ့မှာသတ်မှတ်တဲ့အတိုင်းအတာတွေလည်းပါလာပြီဆိုတော့ပို့ပြီးတော့ဒီလိုကဏ္ဍဖြည့်စရာမလိုပို့ပြီးတော့လွယ်သွားတာပေါ့ visual ဒီ touch မှာလည်းမှန်မှန်ကန်ကန်ဖြည့်ထားမှသာလျှင်เนาะဒီကျွန်တော်တို့ရဲ့ simulation မှာကျွန်တော်တို့ကလွယ်လွယ်ကူကူအမှန်ကန်မြင်ရမှာဖြစ်ပါတယ်။နှုတ်မို့ဆိုရင် frame လွဲနေတာမျိုး simulation မှာလွဲနေတာမျိုးတွေဖြစ်နိုင်ပါတယ်။အဲ့တော့ပုံဆွဲပြီးထည့်တာလည်းကောင်းပါတယ်။ဒါပေမဲ့ဒီအဆင့်မှာလည်း simulation လုပ်လို့မရသေးဘူးဗျ။ဒီ dynamic model တွေလိုသေးတယ်။ ROS ရဲ့ physics engine အတွက် dynamic inertia model တွေလိုပါသေးတယ်။အဲ့တော့နောက်တစ်ခုကိုကြည့်အောင်ဒီမှာဆိုလို့ရှိရင် dynamic အတွက်ကျွန်တော်တို့ဒီမှာ inertia ဆိုတဲ့ test လေးပါလာပါတယ် inertia test မှာ mass ဆိုတာက1 kg လို့ပြထားပါတယ်เนาะ mass 1 kg အဲ့ဒီ mass ရဲ့ center က x ဘလောက် y ဘလောက် z ဘလောက်ဆိုတာလည်းပြထားပါတယ် x0 y0 z က 0.5 နေရာမှာပေါ့ပုံမှန်ဆိုရင်တော့ဒီ center of mass က center of box ပဲဖြစ်မှာပါဘာဖြစ်လို့လဲဆိုတော့တိတ်သေးစားတူလို့ရှိရင် density တိတ်သေးစားအဲ့ link ကတိတ်သေးစားတူညီတယ်ဆိုလို့ရှိရင်เนาะတိတ်သေးစားဟိုနေရာပေါ့ဒီနေရာလေးအဲ့လိုဖြစ်မနေတူတယ်ဆိုလို့ရှိရင်အဲ့လိုပါအဲ့တော့ rotation နဲ့ပတ်သက်တဲ့ inertia ကတော့ရှုပ်ထွေးပါတယ် rotation inertia အတွက် coordinate frame နဲ့သက်ဆိုင်ရာ inertia property တွေလိုပါတယ်ဒီ IAH တို့ IXY တို့เนาะစတဲ့အချက်တွေကိုဖြည့်ရမယ်ဒါကတော့ပုံသဏ္ဍာန်မှန်တဲ့ပေါ်ဥပမာ student တို့ကုဘဒုံတို့ဆိုရင်ဒီကောင်ကိုတွက်ရတာလွယ်ပါတယ်ဒါပေမဲ့ပုံသဏ္ဍာန်မမှန်တဲ့ link တွေကြာလို့ရှိရင်တော့တွက်ရတာခက်ခဲပါတယ်အဲ့ခါကျတော့ကျွန်တော်တို့ကပုံဆွဲ software တွေနဲ့ CAD တိဆောက်ပြီးတော့သူစီရလာမယ်သူတို့က inertia တွေကိုသူတွက်ချက်ပေးနိုင်ပါတယ်ယူပြီးတော့ကျွန်တော်တို့ဒီထဲမှာဖြည့်လိုက်လို့လည်းရပါတယ်ဒီခန်းကတော့ကျွန်တော်တို့ ROS ကိုROS ဘက်ကိုပဲရှေ့ဆက်သွားမှာဖြစ်လို့ဒီအပိုင်းကိုတော့ကျွန်တော်ချက်လှမ်းခဲ့ပါတယ်နော်များသောအားဖြင့်တော့ URDF တိဆောက်ဖို့မလိုသေးတာများပါတယ်တခြား robot တွေကိုကျွန်တော်တို့က simulation လုပ်မယ် program ရေးမှာပဲဖြစ်လို့ပါနော်ဒါပေမဲ့ course ပြီးဆုံးတဲ့ခါကျရင်တော့ဒီသင်ခန်းစာကိုကျွန်တော်ထပ်ပြီးတော့ဖြည့်ပြီးတော့ထည့်သွင်းပေးပါမယ်နောက်တစ်ခုကြံသေးတယ်ဗျနောက်တစ်ခုကတော့ collision ပေါ့နော် collision test ပေါ့collision test ဆိုတော့ဒါမျိုးပါ collision model လို့လည်းခေါ်ပါတယ် robot ရဲ့ motion ဟာ force တို့เนาะ movement တို့ဒါတွေကိုမူတည်ပြီးတော့တွက်ချက်ပါတယ်dynamic engine က link 2အတွက်ဒီ robot arm လေးအတွက် link 2အတွက် n effector နောက်ဆုံး link ပေါ့เนาะနောက်ဆုံး link အတွက်သူကacceleration ကိုသူကတွက်ထုတ်တဲ့အခါမှာ gravity joint door တွေကိုတွက်ချက်တယ်လို့ပဲเนาะတခြားထိခိုက်မှုဖြစ်နိုင်တဲ့ collision တခြား link တွေနဲ့ထိသွားနိုင်တယ်ဗျာဒီ collision တွေကိုလည်းသူကထည့်သွင်းတွက်ချက်ပါတယ်ဒါကြောင့်မို့ collision test ကိုကျွန်တော်တို့ကထည့်ပေးထားတာဖြစ်ပါတယ်collision test အတွက်ဒီကျွန်တော်တို့ region တွေကိုသတ်မှတ်ပေးထားပါတယ်ဒါဆိုရင် box size က 0.2 0.2 0.7 မှာcollision တွက်ချက်ရတာကတော့ computer ဆိုင်ရာတွက်ချက်မှုအမှန်များပါတယ်ဒါပေမဲ့ robot n တွေတွက်ဆိုရင် move fit တို့ကနေပြီးတော့ collision တွေတွက်ချက်ပေးနိုင်ပါတယ်เนาะတခြား body တွေနဲ့မထိခိုက်အောင်တွက်ချက်တာဖြစ်ပါတယ်သူအချင်းချင်း link အချင်းချင်းချိတ်ဆက်ထားတဲ့ collision တွေရှိတယ်အဲ့ကောင်တွေဆိုရင်ကျွန်တော်တို့က ignore လုပ်ရမယ်တခြား body တွေနဲ့မထိခိုက်အောင်လုပ်တာဖြစ်ပါတယ်ဒါကတော့ URDF ကိုဘယ်လိုဖွဲ့စည်းတည်ဆောက်ထားလဲဆိုတာကျွန်တော်အကြမ်းဖြင့်တင်ပြတာဖြစ်ပါတယ်ပြီးလို့ရှိရင်သင်ခန်းစာတွေကိုရှေ့ဆက်ပြီးလေ့လာကြပါဦးမယ်ကျေးဇူးတင်ပါတယ်